အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာစီလိုနာအသင်းရဲ့တိုက်စစ်မှုလီယိုမက်ဆီဟာပြီးခဲ့တဲ့2019ခုနှစ်တုန်းကစာချုပ်ချုပ်ဆိုခဲ့တဲ့စာချုပ်အရတစ်နှစ်ကိုယူရိုသန်း100ကျော်နဲ့4နှစ်တော့အတွက်ယူရိုသန်း955သန်းထိရခဲ့လို့စပိန်သတင်းစာတစ်ခုမှာဖော်ပြထားတဲ့ El Mundo ဆိုတဲ့စပိန်သတင်းစာရဲ့အဆိုအရဘာစီလိုနာကမက်ဆီကိုယူရို115သန်းကိုလောက်ခလာစာစုချင်းငွေအပြင်တစ်ဖက်မှာလည်းအပိုစုချင်းငွေတစ္ဆာစောင်းကြည့်ကြီးချိုတဲ့စာချုပ်တွေအပါဝင်ဘာစီလိုနာအသင်းဟာမက်ဆီအတွက်ကြီးပဲဒီ4နှစ်တာကာလအတွင်းမှာ955သန်းထိသုံးခဲ့တယ်လို့ဆိုပါတယ်။ဒါဟာဘာစီလိုနာအသင်းအတွက်1.2ဘီလီယံယူရိုအကျွေးတင်နေတာတွေရဲ့တဝက်လောက်ရှိပြီးတော့မက်ဆီကိုပေးချေမှုကြောင့်ဘာစီလိုနာအသင်းကဒီလောက်ထိဆိုးဝါးနေတယ်ဆိုပြီးတော့အဲ့သတင်းစာမှာအတိအကျဖော်ပြလာတယ်။ဆိုတော့မက်ဆီရဲ့စာချုပ်အတိအကျဘလောက်ရရင်ဘလောက်ဝင်တယ်ဘလောက်လှုပ်ဆောင်ရင်ဘလောက်ပေးရမယ်ဆိုတာကိုဖော်ပြခဲ့တဲ့အတွက်ဘာစီလိုနာအသင်းကအရန်ကိုဒေါသထွက်နေတယ်။9နှစ်တာကာလအတွင်းမှာမက်ဆီကိုစာချုပ်ကတော့2019မှာချုပ်တယ်ဒါပေမဲ့2016ကစပြီးတော့သူတို့ agreement တွေစလုပ်တဲ့အခါမှာ955သန်းသုံးခဲ့တဲ့အပေါ်ခေါင်းစည်းပိုင်းမှာအတိအကျဖော်ပြထားတဲ့အတွက်ကြောင့်ဘာစီလိုနာမှာတော်တော်ကို pressure ဖြစ်နေတဲ့အချိန်မှာဘာစီလိုနာအသင်းကမက်ဆီနဲ့အတူ legal action လို့ခေါ်တဲ့တရားစွဲသွားမယ်လို့ဆိုပါတယ်။ El Mundo သတင်းစာကခေါင်းစည်းပိုင်းနဲ့ဝေဝေးဆဆထုတ်ပေးလိုက်တဲ့အခါမှာကမ္ဘာဘောလုံးလောကမှာဘာစီလိုနာရဲ့ကြာဆုံးမှုဟာမက်ဆီကြောင့်ဖြစ်တယ်မက်ဆီဟာဘာစီလိုနာရဲ့ကြာဆုံးမှုရဲ့အဓိကတရားခံဖြစ်တယ်ဆိုပြီးတော့ဒီလိုရည်ရွယ်ချက်ရှိနဲ့လုပ်ခဲ့တယ်ဆိုတဲ့ပုံစံကိုဖော်ပြလာတဲ့အတွက်ကြောင့်ဘာစီလိုနာအသင်းကရောမက်ဆီကပါအဲ့ဒီသတင်းစာကိုတရားစွဲဖို့လုပ်နေပါပြီဒီလိုမျိုးပြဿနာတွေဖြစ်နေတဲ့အချိန်တစ်ဖက်မှာလည်းစပိန်ဘောလုံးလောကရဲ့ကျွမ်းကျင်သူဖြစ်တဲ့တကယ်အသေးသေးမွားမွားကစားအသည့် data ကိုတေချာလေ့လာထားတဲ့အားကစားမီဒီယာသမားဂီယန်ကဘာပြောလဲဆိုတော့ဒီလိုဘာစီလိုနာအသင်းကကျွေးမီတွေ1.2ဘီလီယံထိဖြစ်တာဟာမက်ဆီရဲ့စာချုပ်ချုပ်ဆိုတာကြောင့်မဟုတ်ဘူးမက်ဆီနဲ့သူတို့ကြားမှာတကယ်တော့ agreement ရထားပြီးသားဒီလောက်လိုချင်လို့ဒီလောက်ပြန်ပေးတာမဆန်းတဲ့အချိန်မှာဘာစီလိုနာအသင်းအဓိကအခုလိုပြဿနာဖြစ်တာဟာဘာစီလိုနာအသင်းဘုတ်ခရက်ရဲ့အမတန်ညံပြင်းလို့နဲ့စီမံခန့်ခွဲမှုတွေကြောင့်ဆိုပြီးတော့သူကဝေဖန်လိုက်တယ်ဒါဘာစီလိုနာအသင်းကတော့၎င်းသတင်းစာကတော့၎င်းမက်ဆီရဲ့ဂုဏ်သိက္ခာနဲ့မက်ဆီပေါ်ကိုထိခိုက်နစ်နာလေဆိုတဲ့အချက်သူတို့ရဲ့ပြဿနာတွေအားလုံးကိုမက်ဆီကြောင့်ဖြစ်တယ်ဆိုပြီးပုံချတဲ့ပုံစံမျိုးဂီယန်ကပြန်လဲဝေဖန်ထားတယ်ဘာစီလိုနာအသင်းဘက်ကလူငယ်ကစားမဥစမာနီဒမ်ဘေလီကတော့ယာဒီကုံမှာစာချုပ်တစ်နှစ်တော်ပဲကျန်တော့မယ်ဒါပေမဲ့လက်ရှိနေထားရသူ့ကိုဥရောပထိပ်တန်းကလပ်တွေကခေါ်ပေမဲ့သူကတော့ဘာစီလိုနာအသင်းမှာပဲဆက်နေသွားမယ်ဆိုပြီးတော့ထုတ်ဖော်ပြောကြားလာပါတယ်လာလီဂါထိပ်သီးကလပ်ရီယယ်မက်ဒရစ်ကလည်းသူ့ဒုက္ခနဲ့သူဖြစ်နေတယ်ဘာစီလိုနာကငွေကြေးပိုင်းဆိုင်ရာခက်ခဲနေချိန်ရီယယ်မက်ဒရစ်ကခြေစွမ်းပိုင်းဆိုင်ရာဆိုးဝါးနေတယ်ပြီးခဲ့တဲ့ဇန်နဝါရီလအတွင်းမှာဆိုရင်ကိုပါဒရီကထွက်တယ်စပိန်ပြည်ဖလားကထွက်တယ်ပြီးတော့ဆာဂျီယိုမာမို့စ်ရဲ့စာချုပ်တစ်လူကတ်ဗက်စကက်ရဲ့စာချုပ်ကလည်းအဆင်မပြေလို့သူတို့ကတေချာတလောက်ထွက်ဖို့ရှိတဲ့အချိန်မှာရီယယ်မက်ဒရစ်ကလည်းဒုံးဝါကို struggle ဖြစ်နေတယ်ဒီပြကိုယ်တိုင်ကိုဗစ်ဖြစ်ပြီးတော့သူတို့ကစားခဲ့တဲ့ဇန်နဝါရီလတည်းက6ပွဲမှာ2ပွဲပဲနိုင်ခဲ့တယ်တော်တော်ကို pressure များနေပြီးတော့စီဒန်နီယာမှာအစားထိုးခံရမယ်ဘာညာဆိုပြီးသတင်းတွေကထွက်နေတယ်တောင်အမေရိကတိုက်ရဲ့အမြင့်ဆုံးဖလားဖြစ်တဲ့ကိုပါလီဘာဒေတိုဖလားပြိုင်ပွဲရဲ့ဘောလုံးပွဲကိုတော့မနေ့ကကျင်းပခဲ့တဲ့အခါမှာဒီဘရာဇီးကလပ်နှစ်သင်းရှင်ပြိုင်ခဲ့ကြတယ်ဆန်တိုနဲ့ဖာမီယက်စ်တို့ရှင်ပြိုင်ခဲ့ကြတယ်နှစ်သင်းလုံးကဘရာဇီးကအာဂျင်တီးနားကလပ်တွေကိုကြောပြီးတော့ဖိုင်နယ်တက်လာတာဒီပွဲမှာတော့ဖာမီယက်စ်ကတလုံးတည်းသောနောက်ကျအနိုင်ကိုသွင်းသွားတယ်သွင်းသွားတဲ့အချိန်ကလည်း68မိနစ်မှာသွင်းခဲ့တာပါလှလှပပလေးရွန်နီဆိုတဲ့ကစားမက68မိနစ်မှာရတဲ့ cross ကနေခေါင်းတိုက်ပြီးတော့သွင်းသွားတယ်ဖာမီယက်စ်တို့ဒီပြိုင်ပွဲမှာချန်ပီယံဖြစ်လို့ဖေဖော်ဝါရီလအတွင်းမှာကာတာနိုင်ငံကပြုလုပ်မဲ့ကမ္ဘာကလပ်ချန်ပီယံရှစ်ပြိုင်ပွဲမှာဒါဘိုင်မြူနစ်တို့နဲ့အတူဆီမီဖိုင်နယ်အဆင့်ကစတင်ဝင်ရောက်ရှင်ပြိုင်ရမှာဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ရဲ့လူငယ်တိုက်စစ်မှုမာကတ်စ်ဝက်ရှိုကဆိုရှယ်မီဒီယာနဲ့အွန်လိုင်းပေါ်မှာနောက်ထပ်လူမျိုးရေးခွဲခြားတဲ့အသုံးအနှုန်းတွေခံရတဲ့ကစားမအဖြစ်လာပါတယ်။အွန်လိုင်းပေါ်မှာဆိုရှယ်မီဒီယာပေါ်မှာကစားမတွေကိုလူမျိုးရေးခွဲခြားတဲ့အသုံးအနှုန်းတွေသုံးဆွဲခံရတဲ့အရာတွေပတ်သက်ပြီးတော့ပရီးမီယာလိဂ်ကပြင်းပြင်းထန်ထန်ပြုလုပ်နေပြီးတော့ဘယ်နေရာမှာလူမျိုးရေးခွဲခြားမှုတွေမရှိဘူးလို့ဆိုထားတဲ့အချိန်မှာ22နှစ်အရွယ်ရှိတဲ့တိုက်စစ်မှုကလည်းအာဆင်နယ်ပွဲအပြီးမှာထပ်ဖြစ်တယ်။ကိုရဲပြောတာကျွန်တော်ဟာလူမဲတယောက်ပါလူမဲတယောက်ဖြစ်တဲ့အတွက်လည်းနေ့စဉ်ကွာဂုံယူနေကြောင်းပြောခဲ့ပြီးတော့သူ့ဘော်ဝေဖန်သူတွေအားလုံးကိုသူကပြက်ပြက်သားသားတုံ့ပြန်ခဲ့တယ်။လက်ရှိမှာတော့ပရီးမီယာလိဂ်ကရောမန်ချက်စတာယူနိုက်တက်ကဒီဖြစ်ရမှာသူ့ဘော်ကိုလူမျိုးခွဲခြားခဲ့တဲ့မန်ချက်စတာယူနိုက်တက်ပြည်သက်တွေတခြားပြည်သက်တွေများရှိခဲ့မလားဒါတွေကိုစုံစမ်းစစ်ဆေးမှုပြုလုပ်နေပြီးတော့ပြင်းပြင်းထန်ထန်အရေးယူသွားမယ်လို့ဆိုပါတယ်မန်ချက်စတာယူနိုက်တက်ရဲ့ဂန်ဝင်ကွင်းလေကစားမဖော့စကိုကတော့အာဆင်နယ်ပွဲမှာတီးကြခဲ့တဲ့အပေါ်သူ့အသင်းရဲ့ခြေစွမ်းပိုင်းကိုဝေဖန်လိုက်တယ်ရှက်ဖီးလိုအသင်းမျိုးကိုရင်ဆိုင်ကစားခဲ့တုန်းကလည်းရုန်းကန်ခဲ့ရတယ်အာဆင်နယ်ပွဲမှာလည်းသူတို့အနေနဲ့လက်ရှိအာဆင်နယ်ရဲ့ကစားမတွေမပါတဲ့အခြေအနေမှာအနိုင်ရသိတဲ့ခြေစွမ်းနောက်အဝေးကွင်းရလက်ပိုင်းကလည်းကောင်းတင်းနေတဲ့အချိန်မှာသူတို့အနေနဲ့အနိုင်ရသင့်ပါရဲ့နဲ့နောက်
နောက်ထပ်နိုင်ပွဲပြောက်လို့6မှတ်ရမယ်စာတစ်မှတ်ပဲရတယ်ချန်ပီယံဆုကိုဘိုးဆွဲနိုင်တဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာလုံးဝမရှိဘူးအသင်းဟာတော်တော်ကိုရုန်းကန်နေရပြီးတော့အောင်မြင်မှုရဖို့တော်တော်ကိုခက်ခဲတယ်ဆိုပြီးတော့သူကဝေဖန်ပြောကြားလိုက်တာပါမန်ချက်စတာယူနိုက်တက်ကရီယယ်မက်ဒရစ်ကထွက်ခွာတော့မဲ့ဆာဂျီယိုရာမို့စ်ကိုပြန်စိတ်ဝင်စားလာခဲ့ပါတယ်လက်ရှိမှာတော့မန်ချက်စတာယူနိုက်တက်ကဆာဂျီယိုရာမို့စ်ကိုပြန်လဲကြိုးပမ်းနေပြီးတော့နောက်ထပ်တစ်ချိန်ခေါ်ယူဖို့လုပ်နေတဲ့ဆာဂျီယိုရာမို့စ်ကိုခေါ်ဖို့လုပ်တဲ့အချိန်တစ်ဖက်မှာလေဆဗီယာရဲ့နောက်ခံလူကွန်တေးကိုလည်းခေါ်ခြင်းနဲ့အသက်22နှစ်ပဲရှိတယ်ပြင်သစ်လူငယ်ကစားမကပြီးခဲ့တဲ့နွေရာသီတုန်းကမန်ချက်စတာစီးတီးခေါ်ဖို့လုပ်ခဲ့သူပါဒါပေမဲ့ပြောင်းရွှေ့ခြင်းယူရိုတန်း80လောက်ထိတတ်မှတ်လို့အဆင်မပြေဖြစ်ဘူးဒါပေမဲ့ဆဗီယာကတော့ပေါင်တန်း60လောက်ရရင်ပဲရောင်းချဖို့စဉ်းစားထားတယ်လို့ဆိုထားတဲ့အတွက်ကြောင့် United အနေနဲ့နွေရာသီမှာခေါ်ယူသွားဖို့ကြိုးပမ်းသွားပဲရှိတယ်လို့မေရာသတင်းစာကဖော်ပြလာပါတယ်။ဒါကအာဆနယ်အသင်းကလည်းသူတို့ရဲ့လူငယ်ကစားမ Ainsley Maitland-Niles ကိုအသင်းကနေထွက်ခွာခွင့်ပြုဖို့ရှိတဲ့အချိန်မှာသူတို့အနေနဲ့ Crystal Palace ကနောက်ခံလူ Van der Hoek ကိုခေါ်ဖို့လုပ်နေတဲ့30ရွယ်ရှိတဲ့ Netherlands နောက်ခံလူဟာ Palace အသင်းမှာအရန်ဖြစ်နေပြီးတော့ပွဲထွက်ခွင့်ရဖို့ကြိုးပမ်းနေတဲ့အာဆနယ်ကတော့သူတို့ရဲ့ဘယ်နောက်ခံလူ Kieran Tierney ရဲ့အရန်အဖြစ်အစားထိုးဖို့ခေါ်ချင်နေတာကြောင့်သူ့ကိုခေါ်ယူဖို့ကြိုးပမ်းနေတာပါအာဆနယ်ဟာတစ်ချိန်တည်းမှာပဲ Ainsley Maitland-Niles နဲ့ပတ်သက်ပြီးတော့ Southampton ကစားမ Ryan Bartrand နဲ့အလဲလေလုပ်ဖို့လဲကမ်းလှမ်းထားလို့ Southampton ကလည်းသူ့ကိုစိတ်ဝင်စားနေတယ် Leicester City ကတော့ Ainsley Maitland-Niles ကိုနောက်ဆုံးစိတ်ဝင်စားလာတဲ့အသင်းဖြစ်ပြီးတော့မြောက်လန်ဒန်ကလပ်ကတော့သူ့ကိုရောင်းချဖို့ထက်အငှားသာထွက်ခွာဝင်ပြီးဖို့စဉ်းစားထားတယ်လို့ဆိုပါတယ်အာဆနယ်ကနောက်ထပ်လူငယ်ကွင်းလေကစားမဖြစ်တဲ့ Joe Willock ကိုလည်းအငှားချဖို့လုပ်နေပါတယ်22နှစ်အရွယ်ရှိတဲ့အင်္ဂလန်ကွင်းလေကစားမကိုတော့နျူကာဆယ်အသင်းကခေါ်ဖို့လုပ်နေသလိုသူ့ကိုတနင်္လာနေ့ညမတိုင်မီမှာအပိသက်ခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်အာဆနယ်ရဲ့နောက်ထပ်ကစားမဖြစ်တဲ့ Reece Nelson ကလည်းအငှားထွက်သွားဖို့ရှိလို့လူငယ်ကစားမတွေအများစုဟာစောင်းရာသီဈေးကွက်မှာအသင်းကနေအငှားထွက်ခွာတော့မှာဖြစ်ပါတယ် Chelsea အသင်းကကာလရှည်ကြာကစားခွင့်မရတဲ့နောက်ခံလူ Marcos Alonso ကနီးပြသေး Thomas Tuchel အသင်းမှာပြန်ပါလာတယ် Alonso ဟာ September နောက်ပိုင်းမှာ Chelsea ပွဲမှာလုံးဝပေါင်ခွင့်မရဘဲအရန်ဖြစ်ထားခြင်းခံရသူပါသူကိုယ်တိုင်ကဘာဆိုနာအသင်းနဲ့ Real Madrid အသင်းတွေကိုပြောင်းမယ်လို့သတင်းထွက်ခဲ့ပေမဲ့အဆင်မပြေဖြစ်လို့ Chelsea မှာဆက်နေဖို့ဆုံးဖြတ်တဲ့အချိန် Thomas Tuchel ကတော့သူ့ရဲ့ခံစစ်3ယောက်အတွင်းမှာ Alonso ဟာအရေးပါတဲ့ကစားမတစ်ယောက်ဖြစ်လို့ဘန်ချီဝက်ကိုကြော်ပြီးတော့ Marcos Alonso ကိုနေရာပြန်ပေးခဲ့တာလည်းဖြစ်ပါတယ် Chelsea အနေနဲ့လက်ရှိမှာ Barcelona ရဲ့တောင်ပန်ကစားမ Ousmane Dembele ရဲ့အခြေအနေကိုလည်းစောင့်ကြည့်နေတယ် Dembele ကိုယ်တိုင်ကအသင်းကထွက်မယ်လို့ပြီးခဲ့တဲ့တစ်ခေါက်တုန်းကပြောထားပေမဲ့လက်ရှိမှာတော့စာချုပ်တိချုပ်ဆိုတာထက်2022ခုနှစ်ထိအသင်းမှာဆက်နေမယ်လို့သတင်းတွေမှာဖော်ပြထားတဲ့အတွက် Chelsea ကသူ့ရဲ့အခြေအနေကိုစောင့်ကြည့်နေတယ်အထူးသဖြင့် Ousmane Dembele ဟာ Thomas Tuchel လက်ထက်မှာ Borussia Dortmund မှာစားခဲ့ဘူးသူဖြစ်လို့သူ့ရဲ့တပည့်ဟောင်းကိုပြန်ခေါ်ဖို့လုပ်နေတယ်ဒါ Chelsea ဘက်ကလာမယ့်နွေရာသီမှာတော့သူ့ကိုပြောင်းရွှေ့ကြီးယော်နဲစွာနဲ့ပဲကမ်းလှမ်းသွားဖို့ကြိုးပမ်းသွားပွဲရှိတယ်လို့ဆိုပါတယ် Chelsea အသင်းဟာလက်ရှိမှာဝါရင်တိုက်စစ်မှု Olivier Giroud ကိုတော့စာချုပ်သစ်ကမ်းလှမ်းဖို့မရေရာတဲ့အတွက်ကြောင့် Giroud ကိုယ်တိုင်ကတော့ဒီနှစ်နွေရာသီထိအသင်းမှာဆက်ရှိမယ်နွေရာသီမှာတော့သူအသင်းပြောင်းရွှေ့ဖို့စဉ်းစားမယ်လို့ဆိုပါတယ်ယူရိုပြိုင်ပွဲဝင်ဖို့အတွက်ပြင်သစ်အသင်းမှာပါဝင်ဖို့ Giroud ကပုံမှန်ကစားခွင့်ရဖို့အသင်းပြောင်းချင်ပေမဲ့လက်ရှိနေထားရသူ့အနေနဲ့ Chelsea နဲ့ကမ်းလှမ်းတဲ့စာချုပ်သစ်မရတဲ့အတွက်ကြောင့်ရာသီကုန်မှာအသင်းကထွက်ခွာသွားဖို့စဉ်းစားနေပြီလို့ဆိုထားပါတယ်တခါ Tottenham Hotspur ရဲ့ Ivory Coast ညာနောက်ခံလူ Serge Aurier ကလည်းအသင်းကနေထွက်ခွာရပွဲရှိနေတယ်ဟိုတနေ့ကလီဗာပူးကိုရှုံးတဲ့ပွဲမှာပထမပိုင်းအပြီးမှာ Mourinho ကသူ့ကိုလူစားလဲလိုက်တဲ့အတွက်ဒေါသထွက်ပြီးတော့ Spa အသင်းရဲ့ကွင်းပြင်ပကိုပါထွက်သွားခဲ့တာအဲ့ဒီအတွက်ကြောင့် Spa ကသူ့ကိုပြစ်ဒဏ်ချဖို့ပြင်ဆင်နေသလိုစောင်းရာသီဈေးကွက်မှာရောင်းချဖို့အဆင်မပြေရင်တော့မှနွေရာသီမှာတော့တေချာပေါက်သူ့ကိုရောင်းထုတ်သွားမယ်လို့ကလပ်သင်းဘက်ကကြေညာထားပါတယ် Spa အနေနဲ့လက်ရှိမှာဘယ်နောက်ခံလူ Danny Rose ကိုထုတ်ဖို့ကြိုးပမ်းနေမှုကအဆင်မပြေဖြစ်သွားတယ် Danny Rose ကတူရကီကလပ် Trabzonspor ကိုပြောင်းဖို့ agreement လည်းရပြီးသဘောတူညီမှုရထားပေမဲ့အင်္ဂလန်နိုင်ငံကလာတဲ့ကစားမတွေအားလုံးဟာတူရကီမှာကိုဗစ်စီးမြင့်နေတဲ့အရန်ကိုခက်ခဲနေတဲ့အချိန်ကြောင့်ဒီပြောင်းရွှေ့ပြက်ပြဲသွားတဲ့အကြောင်းကိုတစ်ဖက်အသင်းကထုတ်ပြန်ကြေညာခဲ့တာပါတစ်ချိန်တည်းမှာပဲ Juventus ကကွင်းလယ်စားမ Sami Khedira ကတော့အသင်းပြောင်းဖို့လုပ်နေတဲ့အချိန်ဟာသာဘာလင်အသင်းကိုပြောင်းဖို့နီးစပ်နေပါတယ်33နှစ်ရွယ်ရှိတဲ့ဝါရစ်ဂျီမနီကစားမဟာပုံမှန်ကစားခွင့်မရဘဲအသင်းကထွက်ခွာဖို့လုပ်နေတဲ့အချိန်ဟာသာဘာလင်ကသူ့ကိုလိုချင်တဲ့စောပိုင်းတုန်းက Borussia Dortmund ကလည်းသူ့ကိုခေါ်နေပေမဲ့ Khedira ကပုံမှန်ကစားခွင့်ရနိုင်မဲ့အသင်းဖြစ်တဲ့ဟာသာဘာလင်ကိုရွေးချယ်ဖို့သဘောတူလိုက်ပြီဆိုပြီးတော့ report တွေမှာဖော်ပြထားတာတဲ့တခါ Ranger အသင်းရဲ့နီးပြ Steven Gerrard ကတော့ Liverpool ကနေထွက်ခွာခဲ့တဲ့အပေါ်နောင်တရနေတဲ့အထူးသဖြင့်လီဗာပူးကနေသူထွက်ခွာတဲ့အချိန်မှာယာဂန်ကလော့ကစတင်ကင်တွယ်နေတဲ့အချိန်သူ့ကိုကလပ်သင်းကတစ်နှစ်သက်တမ်းတိုးစာချုပ်ချုပ်ဆိုဖို့ကမ်းလှမ်းခဲ့ပေမဲ့စီမင်ဂျာရက်ကပယ်ချခဲ့ပြီးမေဂျာလိကလပ်LA Galaxyကိုပြောင်းရွှေ့ခဲ့တယ်ဒါပေမဲ့အခုလောလောဆယ်မှာ Ranger အသင်းမှာဆွမ်းဆောင်ရည်ကောင်းကောင်းနဲ့ပြုလုပ်ထားတဲ့ဂျရက်ကသူ့လီဗာပူးကစားမဘွားမှာနောင်တရတဲ့အချိန်တစ်ချိန်ကယာဂန်ကလော့လက်အောက်မှာမကစားခဲ့ရတာပဲကလော့လက်အောက်မှာသူ့အနေနဲ့ကစားခဲ့တဲ့နေဆိုပြီးတော့သူ့ရဲ့နောင်တရမှုတွေကိုပြောကြားခဲ့တာပါလီဗာပူးအနေနဲ့ RB Leipzig နဲ့ Chelsea
မ်ပီယံလိပွဲကိုလာမယ့်ဖေဖော်ဝါရီလအတွင်းမှာကျင်းပဖို့ရှိတယ်ဒါပေမဲ့ပြဿနာက UK နိုင်ငံကအားလုံးကိုယောဂပိုးမွားအသစ်ကြောင့်ဂျီအမ်နီကပိတ်ပင်ထားတာဖေဖော်ဝါရီ18ရက်ထိပိတ်ထားတဲ့အတွက်ဖေဖော်ဝါရီ16ရက်နေ့လီဗာပူးနဲ့ live set တွေကိုကန်ရမယ့်ချန်ပီယံလိပထမအကျိုးပွဲကိုဂျားကွင်းမှာကျင်းပဖို့ကအစီအစဉ်ရဖို့ရှိတယ် live set အနေနဲ့အိမ်ကွင်းမှာကျင်းပခြင်းပေမဲ့ဂျီအမ်နီကလည်း UK ကိုပိတ်ပင်ထားတဲ့အချက်ကြောင့်သူတို့နှစ်သိန်းရဲ့ပွဲကိုဂျားပွဲမှာကျင်းပခွင့်ရှိနေပါတယ်မန်စီးတီးအနေနဲ့လက်ရှိမှာပွဲချက်ကလာဒီဇက်တိုက်ကစားရမယ့်အချိန်မှာသူတို့အသင်းအနေနဲ့ဒီတက်ပို့ပြီးတော့ယုံကြည်မှုအပြည့်ရှိဖို့လိုအပ်တယ်လို့ဆိုလိုက်ပါတယ်မန်စီးတီးကဘန်လီလီဗာပူးရဲ့အာဆင်နယ်စပါအသင်းတို့နဲ့ဇက်တိုက်ပွဲချက်တွေကန်ရမယ့်အချိန်မှာမန်ချက်စတာစီးတီးအနေနဲ့ဒီပွဲစဉ်တွေကိုသူတို့အနေနဲ့ကြော်ဖြတ်နိုင်ရင်တော့ဒီနှစ်ရာသီဟာသူတို့အတွက်ချန်ပီယံဆူဖလားအတွက်တော်တော်ကိုအခြေအနေကောင်းသွားပြီလို့ဆိုခဲ့ပြီးတော့ဂွာဒီယိုလာကကစားသမားတွေအားလုံးကိုအာယုံစူးစိုက်မှုအပြည့်ရှိဖို့ပြောကြားခဲ့တာပါတစ်ဖက်မှာတော့ဘိုင်မြူနစ်ရဲ့ကွင်းလယ်ကစားသမားထွန်လီဆိုကလည်းတက်တူးထိုးတဲ့ကိစ္စတရကြောင်းအသင်းကသူ့ကိုရွေးချယ်မှုပိုင်းမှာချန်လက်ချင်းခံခဲ့ရတယ်ဒီကဒီတစ်ပတ်ကန်နဲ့ဟော်ဖိုင်ဟင်းနဲ့ပွဲမှာထူလီဆိုကတက်တူးကိုဂျာမန်ရဲ့ဒီကိုဗစ်စီကန်တွေကိုကြော်ပြီးတက်တူးထိုးခဲ့တဲ့ဗီဒီယိုကိုဆိုရှယ်မီဒီယာမှာတင်ခဲ့တယ်ဘိုင်ယန်ဘက်ကဒါကိုတီးသွားတဲ့အတွက်ကြောင့်သူ့ကိုအစိုးရရဲ့ချမှတ်ထားတဲ့စီကန်တွေကိုဖောက်ပြတ်တယ်ဆိုပြီးတော့သူ့ကိုအဲ့ပွဲကိုမရွေးချယ်ဖို့အသင်းနီးပြကိုပြောလိုက်တဲ့အတွက်ကြောင့်ထူလီဆိုကအဲ့ပွဲမှာပွဲပယ်ခံရတော့တစ်ဖက်မှာလည်းအသင်းရဲ့ပြစ်ဒဏ်ချခြင်းကိုခံရဖို့ရှိတယ်အေဗာတန်ရဲ့တိုက်စစ်မှုထူဆန်ကလည်းတူရကီကလပ်ဘတ်ရှစ်တက်ကိုပြောင်းသွားပါပြီဘတ်ရှစ်တက်ကိုယာတီကုန်တီအငှားပြောင်းသွားပြီဖြစ်လို့အေဗာတန်ကတော့သူတို့ရဲ့တိုက်စစ်မှုကထွက်ခွာသွားပြီလို့အတည်ပြုကြေညာခဲ့တာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြတဲ့ကြည့်ရှုတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ